မာမှာကိုဗစ်ခုန်တန်မြန်မာနိုင်ငံမှာဇွန်လကုန်မှာကိုဗစ်ရောဂါစစ်ဆေးတွေ့ရှိမှုခုန်တန်နေပါတယ်ဇွန်လ30ရက်မှာဆိုရင်9ဦးမှာတဦးတွေ့တဲ့အထိနှုံးမြင့်ခဲ့ပါတယ်သိဆုံးမှုနှုန်းလည်းခုန်တန်နေပါတယ်ကမ္ဘာတဝန်းကာကွယ်ဆေးထိုးပြီးတဲ့ရာဂိုင်နှုန်းပြန်မြ10ရာဂိုင်နှုန်းကျော်ရှိပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့ကာကွယ်ဆေးထိုးပြီးသူလူဦးရေ 1.8 ခန့်လုံးပဲရှိနေပါသေးတယ်။ဒီဒီဒီနဲ့ညံကန်နဲ့ဒီနဲ့ညံကန်နဲ့ဒီဒီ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 ဒီနဲ့ညံကန်နဲ့交易说呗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 就了被他颠覆